င်းလေးပြန်ပေးတဲ့သဘောပါဒီခုစင်ငယ်နေဆိုကိုရိုက်ဗီဒီယိုတင်လိုက်လို့သူနည်းနည်းတော့မှစိတ်ဟိုပြစ်ချင်တယ်ကိုယ်စူနေသေးတယ်ဘာလို့တင်တာလဲကိုကလည်းအဲ့လောက်ဒီ reaction ပေါက်သွားမှမတင်တော့လေအပိုင်းလေးထိပြပြီးပါပြီကျန်တဲ့အပိုင်းတွေမှာလည်းမတူတဲ့အတွက်ဇလန်တွဲကိုဟိုလက်ဆောင်နေနဲ့ရိုက်ပေးတာပါတိတ်မကြည့်ပါအရန်လောင်ထားပြီးသွားပြီဆိုတော့ပူလောင်ပြီးသွားပြီလောင်ရပြီးဆိုတော့ပရိသတ်တွေကိုအချိုလေးပြန်ကျွေးတဲ့သဘောပေါ့နော်သူတို့ပြောအောင်ဇလန်လေးကအစား frame လေးကအစားတတိချာချာစီစဉ်ပြီးတော့ရိုက်ကူးထားတယ်ပေါ့ဟုတ်ဒီကကိပရိသတ်တွေကိုအဲ့လိုလက်ဆောင်ကောင်းလေးပြန်ပေးတဲ့သဘောပါဟုတ်你们看我了，不看呢？哎，那么高，那上面多有人。ဒီခုစင်ငယ်နေဆို也变来吧咯，嘛都讲我应该理解对。သူကပူတော်မှကောင်းတယ်မဟုတ်လားဘယ်လိုလုပ်ကောင်းပါလဲအဲ့ဒါလည်းခုနမေးသွားတယ်ဟုတ်တယ်အဲ့ဒါ तू ကတော့ပြစ်လဲ तू အဲ့ဒီဗီဒီယိုတင်လိုက်လို့ तू နည်းနည်းတော့မှစိတ်ဟိုပြစ်ချင်တယ်ကိုယ်စူနေသေးတယ်ဘာလို့တင်တာလဲကိုကလည်းအဲ့လောက်ဒီ reaction ပေါက်သွားမှမတင်တော့လေ तू စူတော့စူကန်လိုက်ရတယ် surprise ပေါ့တော့သူရဲ့ surprise မှုကိုအမိရဖန်ထားတဲ့ကရဲ့ team ကိုလည်းကျေးဇူးတင်ပါတယ်အဲ့လိုဒီကင်မရာရှင်းမှာတော့မပြောတော့ဘူးလေကျေးဇူးတင်စကားတော့နောက်မှတော့ပြောထားတာပေါ့ဘာပဲဖြစ်ဖြစ်ဟုတ်ကိကိုပြန်နောက်ွယ်ကနေ support လုပ်တယ်ဘယ်အမှုပညာအလုပ်တွေကိုကိအလုပ်တွေကိုအားပေးတယ် support လုပ်တဲ့အတွက်လည်းဟိုကြည်နူးရပါတယ်ဟုတ်တယ်အဲ့ဒါကြဘယ်လိုပြောရမလဲဒါအထူးတော်လည်းတော့ပြောစရာမလိုပါဘူးအကုန်လုံးကကိုတွေမဟုတ်ဘူးကြည့်တဲ့သူတွေလည်းကိုတွေအတွက်ဟိုဘယ်လိုခေါ်မလဲကြည်နဲ့တယ်ကောင်းတဲ့ comment လေးတွေကောင်းတဲ့စကားလေးပြောကြတယ်သူ့ကိုဆိုလည်းအော်ချစ်ပေးကြတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်လို့ကိကရုပ်ရှင်တော့ပို့ပြီးတော့ဦးစားပေးပြင်မယ်ပေါ့နော်ဒါပေမဲ့ဇလန်ကလည်းကိအတွက်သေးတဲ့ဇလန်မျိုးတနေ့ထူးခြားတဲ့ဇလန်မျိုးဇက်ကောင်စီရိုက်မျိုးဆိုရင်တော့ကဲဦးစားပေးပြီးတော့ရိုက်ဖြစ်မှာပေါ့ဟုတ်ကဲ့ပါအခုနတ်သမီးနက်ခတ်ဆိုတဲ့ကဲရဲ့ပထမဦးဆုံး series ပေါ့နော်ရုပ်သံဟုတ်ကဲ့ကဲအခုပထမဦးဆုံးseries ဖြစ်တဲ့ဇလန်တွဲဖြစ်တဲ့နတ်သမီးနက်ခတ်ဇလန်တွဲကို BB TV မှာကြည့်လို့ရပါပြီ application ကိုsubscribe လုပ်ပြီးတော့ download လုပ်ပြီးတော့ကြည့်လို့ရပါပြီလို့ပြောချင်ပါတယ်အခုအပိုင်းလေးထိပြပြီးပါပြီကျန်တဲ့အပိုင်းတွေမှာလည်းမတူတဲ့အဲ့လိုမျိုးပြုတ်ကွက်လေးတွေနဲ့ကြည့်ရမှာဖြစ်ပါတယ်နောက်ပြီးအစီအစဉ်တစ်ကလေးလည်းပါလာမှာဖြစ်တဲ့အတွက်ကြောင့်မို့လို့subscribe လုပ်ပြီးတော့ BBTV ကိုကြည့်ပေးပါလို့ပြောချင်ပါတယ်အားပေးနေတဲ့ပရိသတ်ကိုလည်းအခုအများတန်းပေါ့နော်ဒီကဲပထမဆုံးဇလန်တွဲလေးကိုအရန်ကြိုက်ပြီးတော့အားပေးနေတဲ့ပရိသတ်တွေအကုန်လုံးလည်းကျေးဇူးအများကြီးတင်ပါတယ်လို့အားလုံးပဲ Love you ပါလို့တတာ